Hello, my name is Lava. Family Hospital Uniform, Mandalay Roma, Juju Bare. From our own in Family Hospital Uniform, Customer, Alo, Say Chanachin, Kui Chamachin, Pizumi, Ravalonsa, Pipolia Shiro, COVID 19, Kayoga Suji, and Yamale, Kimwe Chavazi, Lu, Sutomita, Putalai Parakina. A person, Bodhunin, Tauchan in Yanni Lina, Chima, then set pin is up today, live season Lego, Yoshi Lavi, Chipare, Titaba Male, design immune, may set Pito Machipare, the design immune Longo, KB Tai Daline, Tolo Pita Bido, a year to a Kanda B, Tolo Pita Lavi Chipare, Tapi, install sheet logule, 20% discount Nine, where you are seeing my Chipare. ပထမဆုံးအနေနဲ့မိတ်ဆက်ပေးခြင်းတဲ့ဒီဇိုင်းလေးကတော့ဂျက်စမင်ဒီဇိုင်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇိုင်းလေးမှာရနိုင်မဲ့အယောင်လေးကတော့ ထပ်မံပြီးတော့မိတ်ဆက်ပေးမဲ့ဒီဇိုင်းလေးကတော့စကိုင်းလိုင်းဒီဇိုင်းလေးပဲဖြစ်ပါတယ်ဒီဒီဇိုင်းလေးကိုလည်းKB ထိုင်းအသားနဲ့ထုတ်လုပ်ပေးထားပြီးတော့ရနိုင်မဲ့အယောင်လေးကတော့မိုးပြရင့်အယောင်လေးပဲဖြစ်ပါတယ်ရနိုင်မဲ့ဆိုက်လေးတွေကတော့ဖီမေးလက်ဆိုင်နဲ့မေးလက်ဆိုင်တို့ကိုဝယ်ယူရရှိနိုင်မှာပဲဖြစ်ပါတယ်ဒီဇိုင်းလေးကိုလည်း 20% discount ပေးထားတာပဲဖြစ်ပါတယ်နောက်ထပ်မိတ်ဆက်ပေးမဲ့ဒီဇိုင်းလေးကတော့ဖီမေးမီဒီယံဖီမေးလက်ဆိုက်တို့ကိုဝယ်ယူရရှိနိုင်မှာပဲဖြစ်ပါခင်ဗျာဒီဇိုင်းကိုလည်းKB ထိုင်းအသားနဲ့ပြီးတော့ Family hospital uniform, ဖုန်းနံပါတ်တွေဖြစ်တဲ့ခွန်ခွန်ခွန်တုံညတုံညအချောင်းနဲ့ခွန်ခွန်တုံညတုံညငါရှိငါလေးတို့တွေလည်းဆက်သွယ်ဆောင်ဆန်းဝယ်ယူအားပေးနိုင်ပါတယ်ခင်ဗျာဒီနေ့မှာတော့ဒီဇိုင်းလေးမျိုးနဲ့မိတ်ဆက်ပေးပြီးဖြစ်တဲ့အတွက်ကြောင့်မလို့နောက်လာမယ့်တောက်ချာနေ့ညနေ၄နာရီမှာလဲ live season လေးတွေထပ်မံဒီဇိုင်းလေးတွေကိုလည်းထပ်မံပြသပြီးတော့မှာဖြစ်ပါတယ် အားလုံးကိုကျေးဇူးတင်ပါတယ်